ကျားပြည့်ရွေးကောက်ပွဲမှာလစ်လက်နေတဲ့နေရာစုစုပေါင်း48နေရာရှိပေမဲ့မူကောင်ဖားကန်ဗမော်စားရက်ကချင်ဒေသ၃နေရာကိုလုံခြုံရေးအကြောင်းပြပြီးချန်လက်ဒါရာကြောင့်နေရာ45ခုသာရွေးကောက်ပွဲကျင်းပတာဖြစ်ပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့50လေးနေရာအတွက်ဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်။ ပြည်တော်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးကကြားဖြတ်ရွေးကောက်ပွဲဟာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့မယ်စီရင်တီးကြားမှန်ကန်ဖို့အလေးထားပြီးဆောင်ရွက်နေပါတယ်လို့မလ 28ရက်နေ့ကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပြီးမယ်ရွေးကောက်ပွဲအတွင်အသက်ပြည့်ပြီးမဲပေးခွင့်မရှိသူအများပြားထွက်ပေါ်လာပါတယ်။ ကျားပြရွေးကောက်ပွဲမှာမဲပေးခွင့်မရှိသူတွေဟာ2010ရွေးကောက်ပွဲတုန်းကမဲပေးခွင့်ရှိသူတွေဖြစ်ပြီးအခုကျင်းပတဲ့ကျားပြရွေးကောက်ပွဲမှာမဲပေးနိုင်သူစီးရင်တဲ့မပါရှိတာဖြစ်ပါတယ်။မိသားစုတစ်ချောင်းလုံးထဲမှာအမတ်ရောက်ပါလို့အမတ်ရောက်ပါလို့အမမပါတော့အမလည်း2010ရွေးကောက်ပွဲမဲပေးခွင့်ကျမတို့တွေပါရတယ်လေရောမရဘူး အခုပါတဲ့ချိန်မှာဈေးမဲပါတယ်ဒါမှမပါအခုလို့မိသားစုအခုတက်အခုကတကောင်လေးနဲ့နေတာပေါ့အခုမရဲမှမနေတာဘယ်လောက်ကြာပြီခဏနှစ်လောက်ရှိပြီခဏနှစ်ရှိပြီเนาะအခုတကောင်လေးနဲ့နေတာအခုနှစ်ကောင်တစ်ဆယ်ရောမဲပေးခဲ့ရလားမဲပေးရခဲ့နှစ်ကောင်တစ်ဆယ်ရောမဲပေးရအခုမှမပေးရတာပေါ့နော်လှေကူမဲဆန္ဒနဲ့မှာတော့အသက် 6နှစ်အရွယ်ကလေးငယ်ကမဲပေးခွင့်ရှိနေပြီတက်ရှိထင်ရှားရှိနေတဲ့
ကပါလာတယ်ကလေးရဲ့အသက်က6နှစ်ပဲရှိသေးတယ်ဒီကလေးကိုမဲပေးခိုင်းမျိုးမဲပေးနိုင်မဲ့ဆင်းရဲလက်မှာထည့်ထားတာဟုတ်နော်တို့ပဲမဲ့လို့တကယ်မဲပေးနိုင်တဲ့သူ့အမေကသေဆုံးစင်းရဲထဲမှာပါနေတယ်ဟုတ်ကဲ့အဲ့လိုမျိုးထူးခြားသိသိလေးတွေပေါ့နော်တွေးရတာ AB လတရက်နေ့မှာကျင်းပတဲ့ဂျာဖြတ်ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေရာ44ခုကိုဝင်ရောက်ရှင်းပြန်ခဲ့တာဖြစ်ပြီး 95.55 ရာခိုင်နှုန်းနဲ့မဲဆန္ဒနဲ့43နေရာကိုအနိုင်ရရှိခဲ့ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနိုင်ရပြည်သူလွှတ်တော်ကိုယ်စားလှယ်တွေဟာလွှတ်တော်အစည်းအဝေးတက်ရောက်ဖို့အေဘီလာ22ရက်နေ့မှာသတင်းပေးပို့ရမှာဖြစ်ပြီး23ရက်နေ့နေ့လယ်တနိုင်မှာတော့လွှတ်တော်ကိုတက်ရောက်ရမှာဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာရှင်ပါ